ပထမဆုံးမြန်မာလေရင်ပြန်ပြီးဆွေးခြင်းအကြောင်းအင်္ဂလိပ်စာတမ်းထုတ်ရုပ်ရှင်ကထိုင်းနိုင်ငံမှာပထမဆုံးအကြိမ်ယုံတင်ပြသခဲ့ပါတယ်။ဦးမောင်တို့ကတင်ဆက်ထားပါရရှင်။ဟုတ်ပါတယ်။ဘာမဟိုက်ချက်ရောင်နေဦးရဲ့အလင်းရောင်နဲ့အတူအမြင်ရှိတဲ့ဖြစ်ရမန်နောက်ခံရုပ်ရှင်ကားကိုထိုင်းနိုင်ငံမဲဆောက်မြို့ EGB ဂုံတိုက်ရုပ်ရှင်ရုံကြီးမှာအခုလိုပြသခဲ့တာပါ။နဂိုတွေကနိုင်ငံတကာကိုပြမယ်ဆိုပြီးရည်ရွယ်ချက်နဲ့အယုတ်စင်မြင်ကွင်းချက်စီနီမာစကုပ်အတန်ဖိုက်ပွဲအင်္ဂလိပ်ဆက်တိုက်တွေထိုးပြီးတော့ကျွန်တော်စီစဉ်ထားပါတယ်အဲ့တော့ဒီကားလေးကလည်းတရင်တိုင်းရင်သားညီကုံပေါင်းလမတွေရဲ့တကယ်1954ခုနှစ်ကဖြစ်ခဲ့တဲ့ဟလာတင်းဒေါ်လာရင်ခေဦးကာလမှာဖြစ်ခဲ့တဲ့တကယ်ဖြစ်ရမှာလေးပြောင်းပြီးဆွဲဇလန်းဖြစ်တဲ့အတွက်ဘာပြောတော်တော်များများသောထိုင်းနိုင်ငံဘက်မှနေတဲ့မြန်မာတွေရောကိရင်တွေရောဒီကားလေးကိုလည်းကြည့်ကြည့်နေကြတာလည်းဖြစ်တဲ့အတွက်အဲဒါကြောင့်မို့ဒီနယ်မြေကိုပြည်သက်တွေကြည့်ပြောင်းလို့ကျွန်တော်တို့လာရောက်ပြသခြင်းဖြစ်ပါခုပဲဒီလေးတို့တို့ပိုင်ထိလိုက်ခင်ဗျားသိရတာလေတော်တော်မစွန့်နိုင်ဘူးဆိုင်လျံမိုးပြတဲ့ရင်စတဲ့ပါဝင်တရုတ်ဆောင်ခဲ့သူတွေကိုတိုင်ဒီရုပ်ရှင်ပြပွဲကိုလာရောက်ခဲ့ကြတာပါ။အားလုံးအားလုံးမင်္ဂလာပါ။ကျွန်တော်ရဲ့စက်ကားလေးနဲ့ press show ကြတာပေါ့နော်။ movie preview တွေကိုဒီနေ့ပြသတဲ့အတွက်ကြောင့်လာရောက်ကြည့်ရှုပါပေးတဲ့ပိတ်သက်ရအားလုံးကျေးဇူးအထူးတင်ရှိပါတယ်။ငင်းချမ်းရီကိုရည်ရွယ်ပြီးစစ်ရဲ့အနေထားယုံနေစစ်တွင်းကမြေစာပင်ပြည်သူတွေအကြောင်းလဲပါဝင်ရိုက်ကူးထားတဲ့ရုပ်ရှင်ကားတကားဖြစ်တာမို့အင်္ဂလိပ်စာတမ်းထိုးတဲ့နိုင်ငံတကာပြည်သက်ကိုထိုးဖောက်ပြသဖို့ရည်ရွယ်ခဲ့တာလည်းဖြစ်တာပါအလားတူပဲလာမယ့်ဧပြီလ6ရက်ကျရင်လည်းထိုင်းနိုင်ငံမဲဆောက်မြို့မှာပဲနောက်တစ်ကြိမ်ဒီဇက်ကားကိုယုံတင်ပြသအောင်ပါခင်ဗျာကျွန်တော်မောင်တူးပါ